မင်္ဂလာပါရှင်ဇန်နဝါရီလ19ရက်စက်တာပြည်နေ့အတွက်ရွှေရံငွေရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်ပေးမယ့်သတင်းကြောင်းအားတော့တင်ငန်းကျွန်းတွင်ဖောက်ထင်းခွေမှုဖြစ်ပွားတဲ့သတင်းဖြစ်ပါတယ်သတင်းပြေဆုံးကိုတင်ဆက်ပေးလိုက်ပါရှင်တင်ငန်းကျွန်းမြို့နယ်ရန်ကုန်တေးရက်ကွက်အမျိုးသားလေးဦးကဇန်နဝါရီ19ရက်နေ့လယ်ပိုင်းကငွေကြေး 25,000 ရင်းမိုးလေပိုင်းကအမိအသက်နေရာလိပ်စာစုံစမ်းစေအမျိုးသားလေးဦးဟာတင်ငန်းညွှန်မြို့နယ်ရန်ကုန်တေးရက်ကွက်အောင်စီရ၅လမ်းမှာရှိတဲ့တိုက်ခန်းတစ်ခန်းရဲ့တော်ကိုဖျက်ပြီးနေအိမ်တွင်းမှာရှိတဲ့ငွေကြေး 190,000 တိုင်းတန်မှုရှိတဲ့ပစ္စည်းများအားယူဆောင်သွားကြောင်းသိရပါတယ်။အဲ့ဒီအိမ်မှာ၃ရောက်နေပါတယ်။လင်မယားနှစ်ယောက်ကအလုပ်သွားနေတဲ့အချိန်မှာကြံခဲ့တဲ့အဖွားတစ်ယောက်ကလည်းအပြင်သွားနေတဲ့အချိန်ဝင်ခိုးသွားတာလို့ရန်ကုန်တေးရက်ကွက်နေပြည်သူတူဦးကပြောကြားကြောင်းသိရပါတယ်။ဖြစ်စဉ်အားရဲတပ်ဖွဲ့ဝင်များကအမှုဖွင့်လှစ်ထားကာပြစ်မှုကျူးလွန်သူများအား